အားမမင်္ဂလာပါ full square ပြန်ရင်ကျွန်တော်လိုက်ပါတယ်ကျွန်တော် alpha ပါဒီနေ့မှာတော့ကျွန်တော်မူလပထမအိုးမူကထာကိုကျွန်တော်ပြန်ရောက်နေတာဖြစ်ပါတယ်ဒီအိုးမူကထာ sign ခဏပိတ်လိုက်တယ်ပေါ့နော်ခဏတော်တော်တော့ကြာပိတ်လိုက်တယ်ပိတ်လိုက်ပြီးတော့သူကဒီမှာ version အစ်စ်နဲ့သူက upgrade version နဲ့လောက်လိုက်ပြီးတော့ဒီမှာပို့ပြီးအဆင့်မြင့်သွားတယ်ဈေးလည်းနည်းနည်းပို့ပြီးတော့တက်သွားတယ်အဲ့တော့ကျွန်တော်ဒီအိုးမူကထာ version 2မှာကျွန်တော်တွေဘာတွေပို့ကောင်းရလဲပြောလို့ရှိရင်ဘလူတွေပြင်ဆင်လိုက်တယ်ပြောလို့ရှိရင်ဘလူတွေစားလို့ကောင်းလဲဆိုတော့ကျွန်တော်တို့လက်ကြည့်ပေးကြပါဦးကျွန်တော်ဒီမှာပုံစံပြောင်းရပါတော့ဘယ်လိုပုံစံပြောင်းရလဲဆိုတော့ကျွန်တော်ဒီမှာစိုင်းလေးရောက်ပြီဆိုတော့ချင်းကျွန်တော်ဒီထက်ကိုခိုင်ဝင်ပြီးတော့ပတ်ဆိုင်ရှင်အရှင်းမလို့ကျွန်တော်ကတ်တီဆိုတော့နော်ဒီကတ်တီနဲ့ကျွန်တော်ဝင်ရပါတော့လို့ချင်းဒီမှာအခုနည်းနည်းလေးအဆင်ပြေရဖြစ်နေတာပေါ့ဒီမှာငွေသားအုံကြီးပဲရတယ်နော်အဲ့တော့ဒီမှာ cash ယူရမှုတော့ဒီမှာစားဒီလားဒီမှာထမ်းတော့နော်ဟုတ်ကဲ့ပါကြောင်းလေးနဲ့ရှင်းပြမယ်เนาะဟုတ်ကဲ့ပါတော့ server တော့စားသွင်းကြတော့အချိန်ကတော့မထားဘူးပိုးလေးကျွန်တော်တို့ wave ပြန်ပေါက်တဲ့တရားဝင်လောလောချက်ပြီเนาะဟုတ်ဘူး wave system ဆက်တာပြတ်သွားတဲ့အတွက်ကြောင်းလို့ကိုယ်စားတာလေးကို display ပြန်ယူကြပြီเนาะဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ဒီမှာကျွန်တော်တတိထားမြင်ရနောက်ကြာကြဘာဖြစ်သွားလဲဆိုတော့ဒီသိပ်ပို့မှုတော့ပဲနဲ့ cash view ကိုပြောင်းသွားပြီเนาะ cash view ကိုဖြစ်တဲ့အတွက်ကျွန်တော်အရင်လောက်အရင်မပူတော့ဘူးပြောလို့ရှိရင်ငွေရရမ်းထွက်တော့ဘူးเนาะအဲ့တော့အကင်အနှံ့နေပါတိတ်မဆွဲတော့ပါပြောလို့ရှိရင်ဆိုင်ရလဲပူပြီးတော့ကျဲသွားတယ်ပြီးရင် hot tag ကြီးဆိုတော့ဒီဝင်နေထွက်လဲကောင်းတယ်အရင်လောက်အရင်မပူတော့ပဲနဲ့စားလို့ကိုကောင်းတယ်ထင်ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုမပြောင်းနေတာတော့ဒီမှာအချိန်ကတ်သတ်မရှိစားလို့ရရပါပဲ8ခုတော့မှတ်တယ်အဲ့တော့ကျွန်တော်ပြန်စားဒါတော့ buffet counter ကြီးပေါ့နော်ဒီထဲမှာစိတ်ကြိုက်ယူလို့ရတယ်ဒါအရင်လိုဟိုဘက် open dining နဲ့ဖြစ်တော့ကျွန်တော်ဒီမှာနေရာလေးတစ်ခုတည်တံ့စီစဉ်လာပေးရတယ်ပေါ့ဒီဘက်မှာဆိုလို့ရှိရင်ဒါတော့အထောင်းမှာကိုယ်တိုင်ထောင်းလို့ရမယ့်ဒီထောင်း section ရှိရမှာဒီဘက်မှာတော့အရန်ဟင်းပွဲရှိရယ်အရန်ဟင်းပွဲရဲ့မှာဆိုမာလာရှန်ကောတို့အသားလုံးဆက်ချက်တို့တမ်ပူရာတို့ဘာလို့အဲ့ဒါကြီးရှိရယ်ဒါမဲ့ကျွန်တော်ပြောနေကြတိုင်းပဲပြောမယ်အဲ့ဒါဒီမဆားနဲ့အဲ့ဒါဒီဖိုက်ပြည့်စီရယ်ဒီလားအဲ့ဒါမဆားနဲ့အဲ့တော့ဥပဒါကြည့်ရဟိုမှာဆိုရင်တော့ဒါအသီးရွက်တွေရှိရဲအသီးရွက်တွေထဲမှာကစုံရက်တို့ခေါက်ဆွဲကြောက်တို့ဆက်လက်ရက်တို့အမှုတို့ဒါမဲ့ဒီမှာအသီးရွက်တော့နဲတယ်လို့ပြောတယ်အသီးရွက် session မှာဆိုရင်လေအရွက်ကြိုက်တဲ့သူတွေဆိုလို့ရှိရင်နဲဒါမဲ့ဒီမိုးရဆိုင်ရမှာတော့အရွက်တော့ပဲစားမှာဟုတ်တယ်ဗျာဒါပဲပို့စားပေါ့ဆိုလို့ရှိရင်ဒီဘက်မှာဆိုလို့ရှိရင်ငါအမဲသားရှိမယ်ဝတ်သားရှိမယ်ဆိုလို့ရှိရင်ကြက်သားရှိမယ်ကြက်မဲကြက်စင်ယုံသားအဲ့လိုမျိုးတွေအစုံရှိရပါနော်ဒီဘက်မှာဆိုရင်ဒါကတော့ပင်လယ်စာရေးပေါ့နော်အမှုကထရဲ့ထုံးစံတိုင်းပင်လယ်စာရဲ့တော့အစုံလေးရှိရယ်ပြောရဆိုလို့ရှိရင်ကနန်းရှိမယ်ဒီမှာဆိုလို့ရှိရင်ခရူတွေရှိမယ်ပြောလို့ရှိရင်ကင်းမွန်ရှိမယ်ပြောလို့ရှိရင်ငားရှိမယ်ပစုံတွေရှိမယ်ပြောလို့ရှိရင်ဆမ်မွန်ပိုက်တားရှိရေပွဲတော့မှဒီကခုဘက်မှာဆိုရင်ရေပွဲလက်တန်တွေရောပြောလို့ရှိရင်ရေပွဲအကောင်လိုက်တွေရှိတယ်အဲဒီဘက်မှာဆိုလို့ရှိရင်ဒါရေပွဲလက်တန်တို့ဒီဘက်ခုံရောင်းမတို့ကနန်းတို့ပြောလို့ရှိရင်ရေပွဲတွေပေါ့နော်အဲ့လိုမျိုးတွေကပင်လယ်စာတော့မစုံစုံတယ်လို့ပြောမယ်ဒီဘက်ကတော့ဒါကတော့ဟိုထုံချိုင်းသားတွေပေါ့နော်ထုံချိုင်းသားတွေပေါ့နော်ไก่เจมซ่าเนี่ยไอ้กล่องนี้เนี่ยไฟปี้สิเปียวเลยရှင်อบาสิเนาะไอ้ดอกอบาสิดิซ่าเปียวเลยရှင်นัดตัวดีมาโอเพ่นคิทเช่นไทป์ဖြစ်ไว้เลยเนาะโอเพ่นคิทเช่นไทป์ဖြစ်ไว้แล้วตัวတို့ရဲ့อသားတွေဘယ်လိုထုတ်လဲဘာသာစာကိုကိုရိုင်းကြည့်လို့ရအောင်เนาะအဲ့တော့ဒီမှာအဆင်ပြေရရှိလို့ရှင်တို့တို့ချက်ချင်းတန်းပြောလို့ရဒီနောက်ကคิทเช่นဟောဆိုတို့โอเพ่นคิทเช่นไทป์เนี่ยပြောင်းလိုက်ပြီตัวရဲ့ system လုံးဝဟိုဒါတော့ sub service ဖြစ်သွားပြီပေါ့နော် sub service ဖြစ်သွားတဲ့အတွက်ဒီမှာဆိုလို့ရှိရင်ဟင်းရင်ထည့်ဖို့လို့ဒီမှာ C တို့ပြောလို့ရှိရင် tissue to wash ဆာပေါ့နော်အကုန်ပေးတာလေနော်ဒါကကိုပဲဒီမှာကိုထူကိုထစနစ်နေနဲ့အစာပိုးကြည်ရပေါ့နော်ဒီကဟင်းဆိုလို့ဟင်းဒီမှာထည့်ပြီးယူသွားယူသွားပြောလို့ရှိရင်ကိုဝိုင်းမှာကိုစားပေါ့နော်အဲ့လိုပုံစံနဲ့ဖြစ်သွားပြီဖြစ်သွားပြီဆိုတော့အဲ့ဒီကပေါ့တခုကတော့ဟောအရင်လိုမျိုးဝေတာတွေကိုခဏခဏစောင့်နေအရင်စောင့်နေကြမလို့ပေါ့ဝေတာကဟေးတဲ့အဲ့လိုမျိုးလိုက်လို့နေကြမလို့ပေါ့ကိုထားယူရတဲ့ပုံစံတော့ဖြစ်သွားအဲ့တော့ကျွန်တော်ပင်နေစာကြီးအသားကြီးတွားယူလိုက်မယ်ပြောလို့ရှိရင်စားမယ်ကျွန်တော်ဒီမှာစဆောင်ရပါတော့နော်ယူရတော့အစုံနေယူရတယ်ဒီဥစ္စာတွေပြောလို့ရှိရင် full wish မှာလာဆိုရင်စိတ်မပူပါနဲ့ကျွန်တော်နောက်မှာစားမဲ့သူတွေနောက်တဲ့2ယောက်3ယောက်လောက်စောင့်နေတာတယ်အဲ့တော့ကျွန်တော်ရိုက်ပြဖို့တော့ပူယူရလိုက်ပါလားအဲ့တော့ဒီမှာငုကရစားမယ်ဆိုလို့ရှိရင်ပင်စုံဝက်စီတွေရင်ခင်ပါနော်ပင်ဝက်စီတွေတော့
မူကဒါစားလို့ရှိရင်ကျွန်တော်မူကဒါမှာပထမဆုံးတစ်ပေးခြင်းနဲ့အတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်မူကဒါစားလို့ရှိရင်ဟင်းရည်ကိုအချိုပဲစားပါအဲ့ဟင်းအချိုလေးစားတဲ့ခါကျမှကျွန်တော်တို့ဒီမှာအသားတွေမျိုးစုံกินတယ်ဒီမှာအသားတွေအဲ့ရနေပြီးတော့သူတို့ရဲ့ juice တွေထွက်ကြလာမယ်အဲ့ဒါအကုန်လုံးကစီးဒီတဲ့အကုန်လုံးပျော်ဝင်ပြီးတော့အဲ့ဒီဟင်းရည်ကိုနောက်ဆုံးကြရင်တောက်ကြည့်အဲ့ဟင်းရဆောင်ဝမ်းမိုက်တယ်အဲ့ဒါတောက်ကြည့်မိုက်တယ်ကျွန်တော်တို့အဲ့ကြောင့်မူကဒါစားလို့ရှိရင်အများနဲ့ဟင်းရည်အချိုနဲ့ပဲစားပြည့်တယ်ပေါ့နော်အဲ့ဆိုရင်အရင်ဆုံး Q တွေရင်ထက်ရှေပွဲလက်တန်နေကျွန်တော်မူကရစားလို့ရှိရင်နောက်ထပ် secret ingredient တစ်ခုကတော့ပြောင်းမှုပါပြောင်းမှုလေးကိုကိုမစားလို့ရှိရင်တော့မပဲတဲဆုံးတော့တစ်ဖူးလောက်တော့ထည့်ပါအဲ့ပြောင်းမှုကအချို့ရတာလေဒီဟင်းချိုရဲ့အချို့ရတာမှာတော်တော်တတ်ရောက်ပါတယ်အဲ့တော့ပြောင်းမှုထည့်ပါအဲ့ဒီအကင်ကင်လိုက်လို့ရှိရင်အေးအိုးဘောအသားရောက်သွားတဲ့အတန်လေးကြားရတာတာယာတဲ့အတန်မရှိဘူး။ရှင်ပွဲရှင်ပွဲတော့ပြုတ်ပဲထားရတော့ရှင်ပွဲကောင်ဆိုင်လေးလည်းမဆိုးဟိုသေးတဲ့လည်းမပါဘူးကြီးတဲ့လည်းမပါဘူးလဲလဲဆိုင်လောက်ပေါ့နော်။အဲဒီကောင်ကလည်း budget ဆိုင်ဆိုတော့လည်းဟိုဖျက်ပါဘော။အော် budget ဆိုင်ဆိုလို့ပြောအောင်မယ်ဒီကောင်ကတစ်ယောက်ကို2,250အပီစီပေါ့နော်ဒါ2,250ကိုတော့တစ်ချက်ချက်ထပ်ပေးကြအောင်လို့အဲ့တော့ဒီကောင်ကလောဆယ်ဆိုလို့ရှိရင်ထားလိုက်လို့ရှိရင်ဈေးကြီးရထင်ရမယ်လောဆယ်ဟော့ပုတ်ဘူးဗေးဆိုင်နေတခြားဆိုင်နေရှင်းလိုက်လို့ရှိရင်ဒီကောင်ကလည်းတက်တာတွေလည်းပါသေးရောမူကလဆိုင်နေဖြစ်တယ်ပြောလို့ရှိရင်ဒီကောင်ကနည်းနည်း budget စင်စံဆိုင်နေဆိုတော့တစ်ယောက်ကို2,250ဆိုတာစားပြော်တဲ့ဈေးလေးပေါ့ပြောလို့ရှိရင်အချိန်အကန့်အသတ်လည်းမရှိဘူးဆိုတော့ဝါစားလို့ရတယ်အခုလောက်မှာတော့စောင့်ပေါ့စားရပါအောင်ညရှင်းမိုက်တယ်ဒါမဲ့ဘူဖေးထဲမှာပါလာတော့အေးတွေကတော့အဆုံးရှိရပေါ့နော်ဒါသူတို့ဖြော်ပြရတဲ့ဥစ္စာရှိရဒီကိုကကိုလာတော့ပါတော့ဆိုလို့ရှင်တော့ဒါကတော့တသက်ဖာတော့ဒါကျွန်တော်တသက်ဖာတော့ခါပါရှစ်ပွဲဟာလေစီဖူးဆော့သေးရရင်တော့ပိုကောင်းပါအဲ့ကျွန်တော်ရေမူကရက်တစ်နောက်တစ်ခုပြောရမယ်ဆိုလို့ရှင်တော့ဆယ်မွန်ဘိုက်တာပါဆယ်မွန်ဘိုက်တာကိုဒီမှာกินစားကြည့်ပါလုံးဝกินလိုက်တဲ့ခါကျတော့ရှင်သူတေချာလေးတကူပြဆိုင်နေနဲ့กินမယ်ဆိုရင်လုံးဝကျွတ်မွားပြမသိလို့ရှင်กินတာနဲ့မတူနဲ့ကြော်ရတဲ့သဘောမျိုးတော့မတူရပါတော့ဒါပေမဲ့ဒီကောင်กินမယ်ဆိုလို့ရှင်အရေကုန်ဘက်ကနေပြီးกินပါဆုံးဒီကြည်ပါကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့လာစားပါတော့အိုမူကဒါဆိုင်မှာပြောင်းလဲဝါရဲ့ fashion တွေကိုကျွန်တော်ပြသပြီးရပြောလို့ရှိရင်ဒီမှာဘာတွေရလဲဘာတွေစားလို့ကောင်းလဲဆိုတော့ကျွန်တော်ပြသွားပေးဖြစ်ပါတယ်ဒီမှာဘာတွေပြောင်းသွားလဲဆိုရင်ကျွန်တော်အဓိက highlight လောက်ရမယ်ဆိုလို့ရှိရင်တို့အချိုပွဲပေါ့နော်အချိုပွဲဆိုပြီးပူဆောင်လိုက်ရေကမုတ် flavor ဆိုလို့ရှိရင်တို့ငါးမျိုးလောက်ပူပါလိုက်ပြောလို့ရှိရင် chocolate fountain နေနဲ့ပြောလို့ရှိရင်ကလေးလေးစားဖို့အစားပါနော်အမျိုးအများကြီးရှိရပြောလို့ရှိရင်ဒီပင်နဲ့စားပြီးအသားတွေထားတဲ့နေရာလေအရင်လိုမျိုးပေါ့နော်ဒီ open နဲ့တွေ့ချင် fridge တွေနဲ့မဟုတ်ဘဲနဲ့ fridge သီးသန့်လေးနဲ့အဲ့လိုမျိုးလေးဖြစ်သွားတယ်ဒီတရားကို2,250
500 ਨੇ solution တကယ်ကိုစားပြော်တဲ့ဆိုင်ရင်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အဆုံးပြီးကြည့်ပွားတဲ့ fully တွေကျွန်တော် gift free ပေးကြမှာ gift free ကတော့ကျွန်တော်3ယောက်ကိုပေးပါမှာအဲ့3ယောက်ကိုဘယ်လိုပေးမလဲဆိုတော့ကိုပေါလို့ရှင်ကိုရဲ့နောက်ထပ်တစ်ယောက်ပေါ့ငါတငယ်ချင်းဖြစ်ဖြစ်ရှိစားပြီးခေါ်လာပြီးတော့2ယောက်လာစာဝင်ရရှိမှာဖြစ်ပါအဲ့တော့ကျွန်တော်3ယောက်မဲဖောက်ပြီးမှာဖြစ်ပါတယ်ဒီ gift free လေးမှာပါဝင်ဖို့ဘာလုပ်ရမလဲဆိုလို့ရှိရင်ဒီ video ကို like and share လေးလုပ်ပါအဲ့ပြောလို့ရှင်အဲ့ share ရတဲ့ screenshot လေးကိုအောက်မှာကိုနဲ့အတူသွားစားချင်တဲ့တစ်ယောက်ကို mention ခေါ်ပြီးတော့မှန်ကြပြီပါအဲ့မှန်နိုင်သူတွေကကျွန်တော်3ယောက်ကိုရွေးချယ်ပြီးတော့ခုနလိုကိုပေါလို့ရှင် platform မှာခေါ်လာပြီးဒီအုံမိုးထားမှာအချိန်ကတ်တန့်ဖြစ်အဝဆွဲခွင့်လက်ဆောင်ပေးတော့မှာဖြစ်ပါတယ်ဒီဆိုင်ရဲ့လိပ်စာကတော့ကျွန်တော်ဒီ62လမ်းနဲ့63လမ်းကြားကုန်တယ်လမ်းမှာပေါ့ Hotel 63 sheet တက်တယ်ရှိပါတယ်အဲ့တော့အဆုံးထိကြည့်ပါဦးကျေးဇူးတင်ပါတယ်နောက် vlog မှာပြန်တွေ့ပါမယ်အားလုံးပဲတက်တာပါ